လူဘဝရလာလို့ရှိရင်မင်းတို့အမြင်မျက်စိနှမျိုးရှိရမယ်ဘာလဲလို့ဆိုရင်မျက်စိတစ်ခုကစီးပွားရှာတတ်တဲ့မျက်စိတစ်လုံးကတော့ကိုယ်ချင်းတရားရှုမြင်တတ်တဲ့မျက်စိ eye for economy နဲ့ eye for morality ပေါ့အဲ့ဒီနှစ်ခုပြည့်စုံရမယ်သူတို့ဆိုလူဖြစ်လာလို့ရှိရင်စီးပွားရေးမျက်စိလည်းရှိရမယ်ကိုယ်ချင်းတရားပဲစီးပွားရေးမျက်စိသာရှိပြီးကိုယ်ချင်းတရားမျက်စိမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတစ်ဖက်မြင်ပုဂ္ဂိုလ်ဖြစ်ပြီးတော့မမှန်ကန်တဲ့နိလန်းနေနဲ့စီးပွားရှာမကြခင်ကြာဆုံးသွားတယ်မကြာဆုံးရင်တောင်မှပဲတည်တည်ချမဲ့မှာဆင်းရဲဒုက္ခနဲ့ကြုံရမယ်သူကတစ်ဖက်ကဆုံးရှုံးသွားနိုင်တယ်မြတ်စွာဘုရားကနှစ်ဖက်လုံးမဆုံးရှုံးရအောင်စီးပွားကိုကိုကျင့်တရားနဲ့ထိန်းကိုကျင့်တရားနဲ့စီးပွားဒီနှစ်ခုဟာပေါင်းစပ်ပြီးတော့သွားရမယ်စိုက်ပိုင်စိုက်ဟိုဘက်ဒီဘက်နှစ်ခုတွဲဖက်ပြီးတော့သွားရမယ်အဲ့ဒါလို့ညီတူညီမျှကိုကျင့်တရားလည်းကောင်းတယ်စီးပွားဥစ္စာလည်းရှာတတ်တယ်ဆိုမှအဲ့ဒီပုဂ္ဂိုလ်ရဲ့ကြီးပွားတိုးတက်မှုဟာခိုင်မာတယ်လို့သူတို့ဆိုမြန်မာနိုင်ငံမှာလည်းပဲစီးပွားဥစ္စာတွေဖြစ်ပြီးကြာဆုံးသွားတဲ့ပုဂ္ဂိုလ်တွေရှိတယ်လေချမ်းသာကြွယ်ဝပြီးတော့ကြာဆုံးသွားတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒါဘာကြောင့်လို့ဆိုရင်ကိုချင်းတရားဘက်ကပြပြသွားလို့ရှိရင်မြဲကြာဆုံးသွားတတ်တယ်ပေါ့ကိုချင်းသိက္ခာကြောင့်ပျက်စီးသွားတာလေညာကြီးပဲရှိအဲ့ဒါလို့မဖြစ်ရအောင်တတိနဲ့တမ္ပစဉ္ညာနဲ့ကြိုးစားအထောက်အမှာလို့ဒါကြောင့်မို့ဘဝကိုရှုမြင်သုံးသပ်နိုင်တာရှိရတေစာယီနောလောကအကြောင်းနဲ့ပတ်သက်လာလို့ရှိရင်ရှုမြင်သုံးသပ်ရမယ်